Hello everyone, Donado Josware. Dini Marotono, Photoshop Power Ne, Lutin Nelly, Nere, Ashen Sore, feature Jamu, Shimbia Bima Shabai. Ashen Art, General Photoshop, Pagera, Chagavi. Tamame, Photoshop go Apoya Lao Tone Duri, Tadomiaga, Ashen, a jungle debut of Madija. Ashen ye, a Tone Bongo, debut of Madija. Soroga, Ashen Sora Balesuro, General, Ashen Sora record low be recording bones and the Mubabe. Go Bondable Marginal Panique the Mia, Tego, to a record load there, being stopped low lame, notable marginal, Eddie go a computer the recording, Piamiro play Nela Yone, but a martable ma, low sound Talamia, a go longo, notable man labiro, rambi up chepai. So I should allow minus row, general to like your Chila Yambia. Get you only general deep only, Gala gradient sabiro gaime, Magang general Eddie. General Lome Gala grading, Longo, General Ashen in it, Paname, being General notable my Eddie Ashen or Twabiro, ran like me. So I use on General Bama Melokin, Bama Pupian King, window there, General Ashen's Rally Kawame. So Ashen's Rajala Kama, do a default Nago by Ashen in Shibare, so Dari General Matomau. Era go Badago General Penny, Ashen the Koo, Sat Thomason, a young zone in it, Yaba about Downa, Minjang name. New actions are direct Malopane. New actions are low later come to a default action when the Abali. Error go badago, you zone in a general new set. The body are the folder to cook in Tisaware. So a new sets original, a young zone, the set ones of in the may. Upon it, I'll go assembly in the melee be like or not, Donato, so in the melee be like be. So that do a Piamba general folder bones and a jalabar. So a deal set the cool in Tisaware. Tisau biro marginal new actions or sabiro, napame. So Dima Ashen Nameli General NCA Gala gradings of your Nameli be like Bame. Okay, so do a set gabede women or do not do so general set tail women. That's when general rock sabiro pamame. So a cool general sabiro rock pane chayani sabiro do a losamu dango sabiro do a colon do rock penny balime. Go marile panime, manaile panime bono. So sabi general rock nile pame. Record nile bisorane, the outpally marginal, and neonly sabiro polaware. The low neonly pony bisoinda, recording sabiro panimabi, to got charging new pana mobile, low some mulu pana pipare. A diga general Ubama, the mu action general, ran like it. Rambia general Pendo Sani, Pialare, any chain you do record panning out of your pama. So our Bowman appear regarding Panama to Bow. A diga do the window rega history emma me sabiro ba low like. So low de hardy to a record Pama Chepare. A Kubama low de usu to Bama pan de mama hobo. So a certain bureau general, a good debone leo, calibrating, salopo general. The day adjustment liali in a general chain one mebono. So I use only in a general gala look up domame. Gala look up take a general. That's not simply the low, no? Chain line, maybe. A horror blue dome, eh? Pido and horror blue opacity, leaves a lot, general time, eh? The Nelly Oceans as a young little general. General D, Galaloka Bessa dome, control chain, general ball like that. Now the Kugo, general go tag here to dear Hardy, general dome, general opacity, leaves a lot better, eh? Control J, now the good tatome, general detail, software mean dome. General, as a lot time, so Toby, General young little nearly a go on nearly cool tone by Dore, General one only in a Lucian, General solid color the chair all I may. Lucian youngly cannot is read a mebona. Okay, P2 General, no may any be General soft lightly don't like me. So Eddie Mama Devil Navy go Lucian Gala, Leo General, then a piano. Chain line map, so Roger soft line it, Galali, Nelly Bobiro, one lovely chill out and low like that. Bido as a mountain near the man in Nelly Pialin net tangent, so color balance ne shadow you be Roger, sign, papa, pia, papa, tail line.
Okay ဒါဆိုကျွန်တော်ဒါကြိုက်သွားပြီဆိုတော့ဒါတွေအကုန်လုံးကျွန်တော် group ဖွဲ့လိုက်မယ် control G NCA color gradient ဆိုပြီးကျွန်တော်နာမည်ပေးလိုက်မယ်ဆိုတော့ကျွန်တော်အခုလုပ်ထားသမျှအားလုံးကိုသူက record ဖန်ထားပါတယ်ကျွန်တော်အခုတော်ပြီတရားကြိုက်ပြီပေါ့နော်အဆင်ပြေပြီဒါကိုရက်လိုက်ချင်ပြီဆိုရင်ကျွန်တော်တို့ကဒီနေရာလေးမှာကျွန်တော်တို့က stop လုပ်ရပါမယ်အဲ့တော့ကိုလုပ်သမျှအားလုံးဒီကျွန်တော်တို့ကဒီ action ရဲ့ဒီ box မှာကျွန်တော်တို့ကလာပြီးတော့ဖမ်းနေတာအကုန်တွေ့ပါလိမ့်မယ်ကျွန်တော်အခု adjustment layer တစ်ခုလုပ်တယ် adjustment layer ကိုကျွန်တော် set လုပ်လိုက်တယ်အဲ့ layer ကိုကျွန်တော်ပွားတယ်ပြီး adjustment layer တစ်ခုထပ်လုပ်တယ်အဲ့ဒါတွေအကုန်လုံးသူကမှတ်ထားပါတယ်ကျွန်တော်တို့ group လုပ်တယ်နောက်ဆုံးပေါ့နော်ဆိုတော့ဒါနောက်ဆုံးပြီးသွားပြီပေါ့ပြီးသွားတဲ့အချိန်ဒီမှာကျွန်တော်တို့က stop လုပ်လိုက်တော့ဆိုရင်ဒါဆိုရင်ကျွန်တော်ဒီ action က approve ဖြစ်သွားပါပြီပြီးသွားပါပြီဆိုတော့ဒီ action ကိုကျွန်တော်တို့ကအသုံးပြုခြင်းနဲ့နောက်တစ်ပုံမှာအသုံးပြုခြင်းနဲ့ဆိုရင်ကျွန်တော်နောက်ထပ်ပုံလေးတစ်ပုံကျွန်တော်ဖွင့်လိုက်မယ်ကျွန်တော်ဒီအမျိုးသမီးပဲနော်နောက်ထပ် location လေးတစ်ခုပြောင်းသွားတယ်ကျွန်တော်ခုနကတော့ချိန်ထားတဲ့ဒီအရောင်တိုင်းပဲကျွန်တော်နောက်ပုံမှာ run လိုက်ခြင်းတယ်ဆိုတော့ကျွန်တော် play button လေးနှိပ်လိုက်တာနဲ့ကျွန်တော်ခုနလုပ်ခဲ့သမျှအကုန်လုံးဒီမှာလာပြီးတော့ run သွားပါတယ်အဲ့တော့အဓိကကတော့သူကဘာတွေတက်တာသွားမလဲဆိုတော့ဟိုဒီလိုမျိုး action လေးကျွန်တော်တို့ဖန်တီးကြခြင်းအပြင်ဟာ location တစ်ခုတည်း model တစ်ယောက်တည်းဒီလိုပုံမျိုးတွေကျွန်တော်တို့ပြင်မယ်ဆိုရင်ထက်ကကျွန်တော်တို့ပြင်စရာမလိုတော့ဘူးနည်းနည်းပါးlighting ဘာတွေပြန်ချိန်ချင်ဒါလောက်ပဲကျွန်တော်တို့ကပြန်လောက်ရတော့မယ်ပေါ့နော်ပုံမှန်အဖြစ်တော့ကျွန်တော်တို့ကအဲ့လို action လေးကို play လိုက်ရုံနဲ့ပြီးသွားပြီအကယ်၍ကျွန်တော်ကဒီ action ကိုပေါ့နော်အရန်ကြိုက်လို့တင်ထားခြင်းတယ်သို့မဟုတ်တယောက်ယောက်ကိုကျွန်တော်ပေးခြင်းတယ် okay ဆိုတော့ဒါက action export လုပ်တဲ့ကိစ္စပေါ့နော်အဲ့ဒါလေးကျွန်တော်ဆက်ပြမယ်ဆိုတော့ဒီ action ကိုကျွန်တော်တို့ကပြီးသွားပြီဆိုရင်ကျွန်တော်တို့ကဘာလုပ်မလဲဆိုတော့ဒီနေရာလေးကိုထပ်နှိပ်မယ်ပြီးသွားရင်ကျွန်တော်ဒီအောက်ဖက်လေးမှာကျွန်တော်တို့က save action ဆိုပြီးတော့ရှိပါတယ်ဆိုတော့ကျွန်တော် save action ဆိုတာလေးကိုကျွန်တော်နှိပ်လိုက်မယ်ကိုအဆင်ပြေတဲ့နေရာမှာကျွန်တော်တို့ save လုပ်မယ်ကျွန်တော် action ဆိုပြီးတော့ donato.atn ဆိုတဲ့ file လေးအနေနဲ့သူကကြာလာပါလိမ့်မယ်ဆိုတော့ကျွန်တော် save လုပ်လိုက်ပြီးသွားပြီကျွန်တော်တို့တခုရှိတာကသူက set ကိုပဲကျွန်တော်တို့က save လုပ်လို့ရပါတယ်အကယ်၍တချို့က action ကိုသွားနှိပ်ပြီးတော့ကျွန်တော်တို့ကဒီနေရာကိုနှိပ်မယ်ဆိုရင် save action လေးကကျွန်တော်တို့ကမှိန်နေတာတွေ့ရပါလိမ့်မယ်ဆိုတော့ကျွန်တော်တို့တတိထားဖို့လိုတာကကိုက action ကို save လုပ်တော့မယ်ဆိုရင်ကျွန်တော်တို့က set တစ်ခုလုံးကြီးကို save လုပ်ရပါတယ်အဲ့ဒီ set တစ်ခုလုံးကြီးကိုကျွန်တော်တို့က action က set တစ်ခုကို action တစ်ခုပဲရတာလားဆိုရင်မဟုတ်ပါဘူး set တစ်ခုထဲမှာ action ပေါင်းများစွာကျွန်တော်တို့ကထပ်ပြီးတော့ထည့်သွားလို့ရပါတယ်အကယ်၍ကျွန်တော်တို့ကသူက action ကို save လုပ်ခြင်းဒီ set ကြီးကို save လုပ်ခြင်းဖြစ်တဲ့အတွက်ကြောင့်သူအကယ်၍ဒီကျွန်တော်တို့ထွက်သွားပြီပေါ့နော်အခုဆိုရင်ကျွန်တော်တို့ရဲ့ဟာလာ folder ထဲမှာdonato.atn ဆိုပြီးတော့ရှိနေတာတွေ့လိမ့်မယ်သဘောတရားကတော့ကျွန်တော်တို့ကဒီ action file ထဲမှာ action ကတစ်ခုတည်းလဲရှိကောင်းရှိနိုင်တယ်လို့အဲ့ဒီ set ထဲမှာဗျာaction က3ခုလောက်ထားရဲဆိုရင်ဒီ action ဆိုတဲ့ file တစ် file ထဲမှာ action 3ခုရှိနိုင်တယ်အော်သို့မဟုတ်တစ်ခုပဲဖန်တီးထားရဲဆိုရင်တစ်ခုပဲရှိနိုင်တယ်အော်သို့မဟုတ်အခု30လောက်ဖန်တီးထားရဲဆိုရင်လည်း30လောက်ရှိနိုင်တယ်ဒါပေမဲ့ file အနေနဲ့ကျွန်တော်တို့မြင်ရမှာတစ် file ပဲမြင်ရမှာဖြစ်တယ်ပေါ့နော်ဆိုတော့ဒါက action ရဲ့အသုံးဝင်ပုံဖြစ်ပါတယ် action ကဒီလိုမျိုးကျွန်တော်တို့က color grading ဒီပဲဖန်ပေးနိုင်တာလားမဟုတ်ပါဘူးဆိုတော့တချို့သောကျွန်တော်တို့ခဏကျွန်တော်တို့ကပြန်လောက်ရတဲ့ repeat ပြန်လောက်ရတဲ့အရာတွေဖြစ်တဲ့ဥပမာ frequency separation ခွဲတာမျိုးတွေretouching ကိုင်တဲ့အခါမှာ frequency separation ခွဲတာတွေကခဏကျွန်တော်တို့လုပ်ရတယ်ဆိုတော့အဲ့ဒါမျိုးတွေကျွန်တော်မလုပ်ချင်ဘူးဆိုရင်ကိုကစပြီးတော့ဒီ frequency ခွဲတဲ့အပိုင်းတွေမှာစပြီးတော့ action ဖန်ထားလိုက်ပြီးရင် frequency ရက်ပြီဆိုရင်ကျွန်တော်တို့က action ကိုရက်လိုက်ပေါ့နော်ဒါပေမဲ့ तू ကဘယ်လိုဟာမျိုးတွေဆိုရင်တော့အဆင်မပြေနိုင်ဘူးလဲဆိုတော့ဥပမာပေါ့ညနာမှာကျွန်တော်တို့ပုတ်တယ်ဆိုတော့နောက်တစ်ပုံကျတော့မျက်နှာတခြားနေရာတွေဖြစ်သွားနိုင်တယ်အဲ့ဒါမျိုးဆိုရင်တော့ဒီလိုပုတ်နေတဲ့အရာတွေကနောက်တစ်ပုံမှာကျွန်တော်တို့သွား run လို့အဆင်မပြေနိုင်ဘူးပေါ့နော်ဆိုတော့အဲ့လိုမျိုးကျွန်တော်တို့ကဒီ day ကျွန်တော်တို့လောက်ရတဲ့အပိုင်းတွေတော့ action ကတိတ်ပြီးတော့အဆင်ပြေမှာမဟုတ်ဘူးပုံမှန်အားဖြင့်ကျွန်တော်တို့ကဒီလိုမျိုးကိုကဒီလို custom လိုက်ပြီးတော့ဟိုကင်တဲ့ဟာမျိုးတွေမဟုတ်ဘဲနဲ့setting တွေကျွန်တော်တို့ပြင်တဲ့ဟာမျိုးတွေအလွယ်တကူနောက်ပုံမှာ run လို့ရတဲ့ဟာမျိုးတွေဆိုရင်တော့ action ကအရန်ကိုအသုံးဝင်ပါတယ်ကြဒါဆိုရင်တော့ကျွန်တော်တို့ Photoshop မှာပါဝင်တဲ့ action လေးအကြောင်းကိုသိချာသိသွားပြီလို့ထင်ပါတယ်အားလုံးကျေးဇူးတင်ပါတယ်နောက်ထပ် video မှာပြန်တွေ့ပါမယ်ဗျ